ပရိသတ်များလုံးမဲ့မင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ရှမ်းပြည်နယ်မှာရှိကြတဲ့အန်သွမ်းမဲလူမျိုးစုအကြောင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာစဉ်နေတိုင်းပြည်မှန်တဲ့ထရင်ဖို့ကိုတွေ့စကြောင်းနေနေတူပြည်ရင်းဒီပေါ်တုတ္တရတဆုံးလင်းတို့ကိုဆန်းဆမပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရေမြန်မာကို channel လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ရှမ်းပြည်နယ်မှာတော့ရှိကြတဲ့အန်သွမ်းမဲလူမျိုးစုတခုရှိပါတယ်။အန်လူမျိုးတွေကိုရှမ်းပြည်နယ်အရှိပိုင်းကျိုင်းတုံမြို့အနီးတစ်ဝိုင်းနဲ့မိုင်းဖြတ်ဒေသတွေမှာတွေ့ရနိုင်ပါတယ်။များသောအားဖြင့်တော့မီယိုပလာနဲ့ကိုးကွယ်ကြတဲ့လူမျိုးစုတခုဖြစ်ပြီးအန်ရွာစုစုပေါင်း40ဝန်းကျင်သာရှိပြီးအန်လူဦးရေ50ဝန်းကျင်ရှိကြောင်းသိရပါတယ်ရှင်။အန်ရွာဝေးလံခေါင်းများတဲ့နေရာမှာနေထိုင်တတ်ကြပြီးရွာတရွာမှာရွာတကြီးရှိပြီးခွန်ဆောင်လို့ခေါ်ရတဲ့နတ်ဆရာလည်းရှိကြပါတယ်။သူတို့တွေဟာအလဲကျစနစ်နဲ့တာဝန်ထမ်းဆောင်တတ်ကြပါတယ်ရှင်။အန်ရွာတော်ရီကပါကြောင့်မဲနေတယ်လို့ဆိုတော့အန်ရွာတော်မဲစီဖို့အတွက်မိုက်ကောရဲ့အခောက်ကထွက်လာတဲ့မိုင်းစီကိုယူပြီးတော်ကိုတုတ်လင်းပေးရတယ်လို့အန်လူမျိုးအမျိုးသမီးတူဦးကဆိုပါတယ်။တော်မဲလောက်ခါစားဆိုရင်တနည်းနှစ်ချိန်တုတ်လင်းရပြီးအမဲရောင်တော်ကိုကတ်ပြီးတော်ပြီးဆိုရင်တစ်ပတ်တစ်ချိန်ပဲဆက်လုပ်ရတယ်လို့ဤကဆိုပါတယ်ရှင်။တော်မဲရောင်လို့ရခြင်းရဲ့အကြောင်းရင်းကတော့လူပြုတ်ပြိုပေါ်ဝင်ပြီးအိမ်အောင်ပြုတ်ဖို့အရွယ်ရောက်လာတဲ့အချိန်မှာ green နဲ့မနက်အောင်ရင်တော်ကိုက်လာတဲ့အခါမိုင်းစီတုတ်လင်းလိုက်ရင်တော်နာတာတက်တာဒါကြောင့်လို့သိရပါတယ်ရှင်။သူတို့တွေဟာတော်မဲတာကိုဂုံယူနေသလိုအရင်တုန်းကဆိုရင်တော့အန်လူမျိုးတွေတော်မဲမလုပ်ထားရင်အန်လူမျိုးလို့မတက်မှတ်ကြဘူးလို့လည်းသိရပါတယ်ရှင်။တော်မဲကိုအသက်12နှစ်73နှစ်အရွယ်အပြိုလူပေါ်ဝင်ကစားမှစတင်လှုပ်ဆောင်ကြကြောင်းမြို့သားအမျိုးသမီးအားလုံးနှစ်ပေါက်ဖောက်ထားကြကြောင်းလည်းနိုင်မှန်ကြီးရွာမှာနေထိုင်သူတွေကဆိုပါတယ်။အန်ရွာရဲ့ဒလီတစ်ခုကတော့တောင်ရဆိုင်ပြိုးမှုကရလာတဲ့စံကိုပွဲတော်ကျင်းပဖို့တွင်ရွာလေကောင်မှလာရောက်စုပုံကြတယ်လို့လည်းသိရပြန်ပါတယ်။ဒီနောက်မှာတော့စားစရာမရှိတဲ့သူဆိုရင်လာယူသုံးလို့ရပါတယ်။ကျမတို့စီမှာရလာတဲ့စံကိုဘုံသဘောနဲ့ဆူရပါတယ်။အဲ့ဒီစံနဲ့ပွဲတော်ကျင်းပရင်သုံးပါတယ်လို့ဆိုပါတယ်ရှင်။အဲ့ရောမှာနေထိုင်သူတွေဟာရွာထဲမှာငွေကြေးသုံးဆွဲမှုမရှိကြသလိုလိုအပ်တာတွေကိုလည်းမျှဝေသုံးဆွဲပြီးလက်ရှိချိန်ထိရှိနေကြဆဲဖြစ်ကြောင်းမြန်မာနိုင်ငံတွင်းမှာထူးခြားစံကျဲလာတဲ့လူမျိုးစုတစုအကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။ပရိသတ်များရှင်ယနေ့တင်ဆက်ပေးကလေးအကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပေးပြီးနားဆင်ပေးကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တို့ရဲ့တင်ပြယူဆချက်တွေကိုလည်းကောင်းမွန်မှဝင်အောင်ဆွေးနွေးပေးဖို့ရင်းနှီးစွာဖိတ်ခေါ်ပါရစေလားရှင်။နေ့ရက်တိုင်းမှာလည်းပြည်ရင်းပြည်ပတုတ္တရတ္တဆောင်နေတဲ့အတူပြည့်မှန်တဲ့တဲ့ရင်ဖို့ကိုတွေ့စကြောင်းတွေကိုစူးစီးတင်ဆက်နေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါရစေရှင်။ပရိသတ်များအားလုံးပဲသာပျော်ရွှင်သောဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။